အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့1962ခုနှစ်တွင်စာပေဗိမာန်စုရခဲ့သောဆရာကြီးတော်ရာဆွေ၏ဘဝထိုးထိုးဝတ္ထုစာအုပ်ထဲမှပြည်ဝင်ပြည်ထွက်ဆိုတဲ့ဝတ္ထုကလေးကိုအပိုင်းနှစ်ပိုင်းခွဲ၍ဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာပြည်ဝင်ပြည်ထွက်အပိုင်းတအရေးကောင်းဒိန်းနှောင်းဖြက်ဒုံဝုံဘုံတိုင်းစသောပောက်ကွဲတံမျိုးစုံတို့ဖြင့်ဂျပန်များထွက်ခါနီးချစ်မြင်နိုင်ဘူတာရှိခဲယံမိကြောက်တစ်တာများတင်းထားသောရထားရဲများကိုဖောက်ခွဲနေချိန်ဝဲကျွန်တော်သည်အပေါင်းပါများနှင့်ဝါခဲမလန်းနေအိမ်မှနနက်၈နာရီခန့်မြင်းလဲကိုတက်၍အမြန်ထွက်ခဲ့ရာလန်းထိတ်ရောက်တော့ဟိတ်ကောင်တွေဟိတ်မောင်ချင်းဆွေနေစမ်းပါအောင်တို့ဒီမှာဆေးရုံပို့စမ်းပါအောင်ဟုအလန်တကြားအော်ဟစ်တန်ကြား၍ကျွန်တော်မြင်းဆက်တက်လိုက်ရာဒူးပြက်နေသောမုံအိုးကင်းတဲ့အတော်ကြီးကိုသူ့ယောက်ျားကြီးကပွေပိုက်လျက်လောက်ကြပါအောင်ကွာမင်းတို့တော်ကြီးထိသွားပြီအတော်ကြီးဒူးမှာတိတိတော့မပြက်သေးချေအောက်ဘက်ကအကြီးပြားတဲတဲကလေးကျန်းနေရာရင်းဟာသည်မကြမီပြန်ဆက်၍ဖြစ်တော်မူအလားအတော်ကြီးသည်သူ့ပြုတ်လူတဲကခြေတလုံးကိုလက်နှစ်ဖက်နှင့်မယူကင်ထားသည်သူ့မျက်နှာမှာနာကျင်မှုကြောက်ရွံ့မှုစိုးစင်းမြရှိပုံမပေါ်ဘဲကြောင်တက်တက်မျက်စိကြီးများနှင့်သာသူ့လင်ရင်ခွင်ထဲမှကျွန်တော်တို့ကိုကြည့်နေ၏ကြည့်မြင်နိုင်ဘူးသာရှိလက်နှင့်တင်တွဲများကိုခွဲဖောင်နေတာသုံးရက်များရှိပါပြီပထမတရက်သာအနီးပတ်ဝန်းကျင်ရှိလူများသည်အလံတကြားတင်းဆောင်ကြ၍နောက်ရက်များတော်မူကိုအိုးကိုအိမ်ပြစ်ခွာမှုများကိုမပြုတော့ပါစပလင်ဒါခေါ်တန်တိုတန်ဆများအနှံပြားဟိုဟိုဒီဒီတဖြောက်ဖြောက်ကျနေသည်များကိုမကောင်းသူထိတ်ကောင်းသူထိတ်ကံတရားကိုပဲကိုးစားနေကြသည်တိထက်ဆိုသောဘယ်ချိန်ဘယ်နေရာမှာဘုံလာချမလဲဆိုတာကြီးနဲ့စာရင်တော့သူကပဇာမမပြောပါလောက်တော့ပဲဖော်ပြပါဝါခဲမလန်းသည်ကြည့်မြင်နိုင်ဘူတာလန်းပင်ဖြစ်ပေရာရှမ်းလန်းမကြီးနဲ့စုံရာတစ်ဖက်လန်းထိတ်သည်ဘူတာမတဖာလုံးသာသာမြဝေးမြည်ဖြစ်သည်အတော်ကြီးသည်ထုံချင်းကြိုက်ခဲသောယောဂါရှိသူဖြစ်၍မုံအိုးကင်းကတ်ကိုလှုပ်ရာ၌ခြေတစ်ဖက်ကိုဆန့်ထန်ရသည်တို့ရှိစဉ်50သားမြောက်ရှိသောစပလင်ဒါတန်ဆာကသူ့ဘဲဘက်ဒူးကောင်းပေါ်ကျလာခြင်းဖြစ်၏ယင်းကာလမှာဗမာတပ်မတော်ကဂျပန်ကိုတော်လှန်ရေးကြီးညာပြီးမဟာမိတ်များကလည်းရန်ကုန်မြို့ကိုဘုံတဝုံဝုံကျဲနေသည်ဖြစ်ရကားတွေးရဲရဲတန်ရဲရဲလူတီကောင်အတုံယုံအပိုင်းဆာများတို့မှာကျွန်တော်တို့မြင်းလေသမားများမျက်စီတွင်ရိုးနေပါပြီ။တနေရာရာဘုံချတန်ကြပြီးအေးအော်ဆွဲလျင်ထိုနေရာသို့မြင်းလေကိုအမြန်မောင်းပြေးသွားကဒုက္ခသည်တို့ထံမှဈေးကောင်းကိုယူနေကြသည်။သို့သောယခုဒူးပြက်ဒုက္ခသည်အတော်ကြီးကိုကကျွန်တော်တို့မြင်းလေသမားတစုသည်တယောက်မျက်နှာတယောက်ကြည့်လိုက်ကြပြီးကိုမြတ်သားကအလကားပါဗျာပတ်စံတပြားမှထွက်မဲ့ဟာမဟုတ်ဘူးအရေးကောင်းဒိန်းနှောင်းဖြစ်တာတက်တဲ့သွားပါကိုကျင်ဆွေးဟိုမှာအရေးကြီးတယ်ကိုဦးမကိုရမကျွန်တော်တို့ယခုနဲ့နဲ့မြင်းလဲတက်ထွက်လာခဲ့ခြင်းမှာ training college ကျောင်းကဂျပန်များထွက်သွားကြပြီဤကျောင်းမှာဂျပန်များကအထယ်လိမ်များတူလောင်းထားကြသည်ဆိုသောတည်င်းရ၍ကျွန်တော်တို့သည်တောချောင်ချင်းချင်းလူရဲ့ယူငင်ကြရန်ဒုတ်တာလက်နက်များဖြင့်ပြင်ဆင်လာခဲ့ခြင်းဖြစ်သည်အချိန်ကလူတက်၍ဘာမှမဖြစ်သောမင်းမဲ့မျိုးတော်သည်ကျွန်တော်အဖော်အားလုံးကပစ္စည်းရလိုသောနှင့်စိတ်တက်ကြွနေကြကဟုတ်ပါရဲ့ကိုကျင်ဆွေဒါကြီးပို့နေလဲထူးမှမဟုတ်ပါဘူးဟိုမှာနောက်ကျရင်ဘာမှမရဘဲနေတော့မှာစင်စစ်ဒီလိုအဝဲအထည်ခေါင်းပါငတ်မွတ်နေချိန်၌ကျွန်တော်တို့လည်းတခြားမြင်းလဲပေါ်၌ဂျောင်းကုတ်ပါလာသည်ဆိုက
一开头便得我查把解密，是苦木，只闹面来，只闹过来忙拉人，只闹南美国突破抗癌雷达，加拉加抓个，那人得转的亚多，都去哒，着急里面亚个，日流秀眼嘛，个个个，别么落难到，打文机骗你话的，头奖，破面啊，那面忙不完迷糊，当门亚个，面来个，都罗。蒙欧根格德布克里纳那边出北约阿多吉古电子巴迪哦这里您来我要比公业大家您是九股今天来这个熊猫月也得及上车来地段阿多吉接着龙地别路这个也别个里别卡您来边出家里的对于对人呢阿龙的地刚到阿多吉的嘿嘿我吃得龙边搞比较红黑我来的都到那个个没路的嘛骗你的姑娘大的哦姑娘还是边搞开哦边塞亚欧马拉边说比年我的年年来的一人着急的谁小来比骗你呀这前边都连人过来得的美妙你来的人马杀月得的边来喇叭的一路没表来那天都是林亚古人类带的卡米亚没对亚罗呗。都是个谁有吗日库阳光谁用机没好理呗。阿兰比亚皮亚兰西应该杀地将的库古丢了他的。到达巴丹谁用户口的。一起吗迪鲁纳米瑞古哎呀你呀看南半年来看谁也没事理呗。奥松特咱们的林边宝马达各路那各车车也的片月碰着十等的等片七片六片都的了刚在公送那边片到地刚都的了刚对零零片带不一笔十米边缘咱也要读到过书本他的呢就背到的多多带不一笔在十米边缘母是亚文是亚马路的是我送送零零呢多多勒勒安德的用标注加倍米这库尼亚奈嘎西瓦勒没送勒西尼多西亚文西亚马路马勒不会怎么样多在他妈妈给度边边暖的拉抓亚边拉多路纳路古门来门呢标注加亚倍罗米头奖伊尼亚妈西用户苏亚多勒多用真用维德纳现的边兰西电月这库这老路明来往来把拉给到都别着急没有个。一些用嘛接住不愿定年度累得别给地念的主张。谁用要愿得路骗你了解都要加个不会去生多少嘛这老身上没法医。一嘛这老一面嘛这卡个不挖不护破别给到明来那家机等着龙兵撇把的。一看嘛都的这么我飘容撇月忙碌能刚为的。都的这老路 training 高类度个要闹家里边。先开先跟妹妹没有了不要不要转这老路明来的妈妈的可以得点上镜头跑得路过龙班内镜撇的。突然这一段都的了刚你在呀别落步来过都落的了刚我应该送别家呀都落意来见别西的深夜的都讲落意办得过别家里意。来刚都讲落车这老路明来的妈妈个阿毛送的。对于不少男的片月阿都是连在这年不意过路见那西人阿必得有个意。以前嘛是我一面试西都落的弗里吉德 AA 的大比亚诺比利亚孔萨地阿特吉苗古格兰尼吉亚德都阿米亚马带有家地段这老路的年来个亚有年吉奈克亚能克刚月严别西瑞英格雷维年随即杨亚拉对着马能大亚一既然突然个这老路的弗里吉德古巴吉曼没地改起严不要克段这老年来个那你家跑得及啊带着楼嘛弗
Frigidaire de Kugo, Timbe Niazin, Chinoga, Kamya, Tajimu Balopolevia, Dilu Tita Puji de Long, Chino Tritara, Shide, Suro, Tuga, Wanta Ele, Eh, Nau Lai Yu Beva, So the Pin, Lega, Japangui Naya Nim Pugaya, Now, Gaswe Kidwin, Jim Frigidaire Govin, Chino Milema, Lega, Najan Nin Tin Yu, Narawne, Dwayana Duya Lido, Chino Jima, Nin Laro E, Gunapugo, Basaynin, Tujino E. Tozin, Chinoro Mile the Mamia, Nale Jadima, Engi Egon Taku Yaulien, Began Quayago Jumi, Sofa, Gushin Bopongo Kwami, Liga Kanzigo Pyomi, Ajama, Japan Kit Tekelo, Danji Tubola Do, Mama Bibi, Tejanji Wakayaro, Chocho Mui Mui Pimyogo, Simian Lula Dojang Pi. Taragale Shi. Nazain de ma, Mitin Yauja, Chimwedi. Mien de bi, Piamasu Nan Yue. Japan Seyon Ren, Winlo Neyazin. To Seyon ma, Japan Mia, Trakwa Dwadi Nai. Paddi Pien Tong Ogo, Jalai Ya. Chachin Ben, Mien Dagong, Bakane, Pianwe Lai Nai. Tojang, Awei Te Goda Lien. Chanoru, Ngamaya Pichai. Shaku Sa Nai, Pobyage di Itai. Chanoru, Minle Tetra Keja di Male. Training Golika, Japan Mia, Tadwaja Bi. Iniyama, Poblin Shepshin Mia Ben. Tu Long Tashi di Sodo, The Din Chang Bi Di. Todo, Idrin Mamaman, Chanoru, Mati Yaro Bi. Japan Rodi, Che U Matomi Gabin, Takwa Dwaja Liya. D. A. Chigo, a mierdeze, some chin edu miale, shiaga. Nane, lin a jigabin, satin, wen yao, jung in jalevi. Chenoro yao do a car night. A do a sa, gouting gout miada, genodi. Chenoro di, dog da, lenne, a bit so ne, lay out lage di pia, training golly yao do a car. Chenor ne, nin lego target be, turu don yao ga, lenne gozi ne. A potato, tetwajai. Majami night. Matayado, yenamia ne. Piensin la jaga. Chenogu, a pitin jaro e. Tilu pile mesura, tena bebia. Tete, ti mehaji, seyon pone. Alagabia. Matalongu, ditasai shavchini ane, a chinkona. Say alone set dule palia. Keke, kuro, pioni lule bove. Lami ma pian, lemero, ma pian nai mu. Nao chong pian kong me. So be, chano la tega, nyinsa jogo yu be, a mien maung ba le ro di. Tu zaga de bego, chano na le ba e. Hantauri, a wanji na yau do, chano ru la runga, chong wa ren dui lai do, a tok ne, lune yau go, mi le e. To lune yau shi, nyin le pe ye ka. Hey lure, bari le, a tok cha. Ike sam yo night, Genogu, Lubiogli diahu, the bota jalea. Genolete, Ninset jo abbe, Duro donyao, Lenna gozi ne, Sinja lei. To chenka night, Aji duga, Ane dugo, Luye dabo jadima, a samahoche. A chomu, Chenchao yon pin, Jesse chat trebi jai. A choga, Dawa ju wahu, Adana kanjai. Chino Lumiaga, Nin Le Ne, Lene a Pi Ne, Lega, Damu Sani Jadi. Todo, Jaku Luna Yoga, Lunyan Zamia Mahope. Turo Karen Le, Dagozi, Baja Lea, Tok Miago Chapi. Hey, Blue Gong Ritin the Lay. Minu, Blout Daddy She the Lay. Nayo Trebi Me, Turo Dagozi Hampan Pin, Doyon Dayon Lumia Solien. Chow Lan Yue, Shang Ya Wei Mi. Dodo, Shan Pi Imitan Wadana Ba Yue, Alon Lelien Do, Gumia Dadi, Nin Le Boga Concha Bi, Natong Mia Shi Do, Nin Le Zong, Nitri Lama Don Ne, Tolu Neo Salongo, Tayman on Pilai Bi. Chino Lu Mia Di, Den Yi Len Yi, Le Ye Se Ye Mia, Pija Di Dai, Dong Yao Nin Neo, Tokana Drema Wen, A Bain Si Lai Ja Le Yi. Duro siga jagedo, a tok na tok ga. Poblin so yue, a so no mia ma pache.
စပွဲကင်းဟောင်းအိယာကင်းဟောင်းခေါင်းအုံမွေရာချုပ်သောတရက်ထဲပြင်းချမ်းအစဉ်များပါလေ၏ဒါဒီကိုပင်လျင်ထိုခေတ်ထိုခါ၌ကျွန်တော်တို့အဖို့အလွန်ကောင်းမွန်သောအဝတ်အထည်များဖြစ်ကြ၍မိတ်ဆွေ၄ယောက်သာဝမ်းသာစွာခွဲယူကြလေ၏ယင်း၌ကျွန်တော်သည်ယခုဂျပန်အထက်နှင့်ယခင်ဂျပန်အဝင်ကျွန်တော်၏အခြေအနေစိတ်ဓာတ်ပြောင်းလဲရပုံကိုပြန်လည်စဉ်းစားမိလေ၏ယခင်တုန်းကပင်1942ခုနှစ်အင်္ဂလိပ်အမေရိကန်ကိုဂျပန်ကစစ်ကြေညာပြီးနောက်ယင်းကာလဗမာစိတ်ထားသည်ချယ်ရီပန်းများလဲပွင့်ပြီးပါပြီရှင်ဆိုသူကလေး၏စကားကိုချွင်းချက်မရှိယုံကြည်နေရကမျော်လုံးမျော်စဲမောင်လေးရောက်တာဆိုတကဲ့သို့ဒီဇင်ဘာ23ရက်နေ့နနက်10နာရီခန့်ဗမာပြည်တွင်ပထမဦးဆုံးဈေးဦးပေါက်ဘုံအဖြစ်နှင့်ရန်ကုန်မြို့လေကောင်ကိုနီပွန်များနှုတ်ဆက်လိုက်တော့နောက်တရက်နှစ်ရက်တွင်ရန်ကုန်နယ်တစ်ခုမှမတိမ်းရှောင်သာသောအစိုးရအမှုတန်းမှတပါအားလုံးမြို့သူမြို့သားတွေကြက်ပြောက်ငှက်ပြောက်ပျောက်ကုန်ကြလေ၏ကျွန်တော်တို့သည်ထိုစဉ်ကြည်မြင်တိုင်း၌အင်္ဂလိပ်စာသင်နေရာမှဇာတိဌာနေသို့ခွေးပြေးဝက်ပြေးပြေးခဲ့ရပြီးနောက်ကံကောင်းတဲ့ခွေးပြေးရင်ဟက်မိဆိုသလိုဆရာတယောက်ခွင့်ယူရာကြုံသည်နှင့်ပေါင်းတေမျိုးမှဒါရဟိအထက်တန်းကျောင်းဆရာဖြစ်သွားလေသည်သို့သောကျွန်တော်၏ကျောင်းဆရာသက်ကဖေဖော်ဝါရီတလသာကြာပေသည်ထိုနှစ်စာမေးပွဲမလုပ်ဖြစ်တော့ဘဲပညာရေးဌာနကိစ္စတရက်ဖြစ်လေ၏ငါတို့သာနွားနှင့်ဖက်မယုံရဘဲအေးအေးတက်တာကျောင်းဆရာလှုပ်စားမဟဲ့ဟူသောမိဘရည်ရွယ်ချက်လဲဤမြနှင့်ပြီးလေ၏အပြီလလေလောက်တွင်မမျော်လင့်သောတငယ်ချင်းနှစ်ယောက်ကျွန်တော်အိမ်ရောက်လာသည်တယောက်ကစလင်းမှဖြစ်၍တယောက်ကပြင်မနာသာသူတို့သည်ရန်ကုန်၌ကျောင်းနေစဉ်ကျွန်တော်နှင့်တိမ်ထဲနေကြသူများသည်ကျွန်တော်သည်အံ့ဩစွာဖြင့်ဘယ်နယ်စလင်းနှင့်ပြင်မနာသာတွေ့ပြီးဒီရောက်လာကြတာလဲဟုမေးသောအခါ၌သူတို့သည်ယခုဗမာပြည်နယ်စပ်သို့ရောက်နေပြီဖြစ်သောဗိုလ်ချုပ်အောင်ဆန်းအမှုပြုသည့်ဗမာတပ်မတော်နှင့်နီပွန်တပ်မတော်ကိုကြိုဆိုရန်ရန်ကုန်သို့သွားကြမည်ဖြစ်ကြောင်းကျွန်တော်အားသူတို့နှင့်အတူလိုက်လိမ့်မည်ဟုယုံကြည်၍ဝန်ခေါ်ကြောင်းပြောသည်၌ချက်ချင်းပင်ကျွန်တော်ကဝမ်းသာအားရဟာလိုက်မှာပေါ့ဟုကျူးရင်လိုက်လေ၏ဘာလို့ရောက်အောင်လိုက်မှလဲဆိုဒီကိုကကုတ်ကိုကိုမေး၍မျှမကြည့်မိပေကျွန်တော်ဒီဘယ်တော့မှနိုင်ငံရေးဝါသနာမပါခဲ့ပါလျက်ယခုကဲ့သို့အရေး၌စိတ်အားတက်တက်ကြွကြွရှိနေသည်မှာကျွန်ဘဝတွန်းလှန်လိုသောလက်အောက်ခံနိုင်ငံသားတယောက်ဤဗီဇစိတ်ပင်ပြစ်ဒဏ်ရသည်ထိုစဉ်မှာပင်ဘာပဲပြောပြောစိုးမိုးသူအင်္ဂလိပ်အားမုန်းတီးသောစိတ်ကဗမာလူငယ်တိုင်းမှာရှိကြသည်ယခုဂျပန်ကအင်္ဂလိပ်ကိုချနေပြီဆိုသောအခါ၌အလွန်ဝမ်းသာလာသည်ကိုရန်သူကိုခွေးတကောင်ကပင်ဝင်းကိုက်အောင်သောအားပေးမိသဘောမျိုးပင်ထို့ပြင်လဲကျွန်တော်စိတ်တွင်ကိုနိုင်ငံအတွက်ဘာမှန်းမသိသောလောက်ဆရာကြီးတစ်ခုရှိနေသည်ဟု၍လဲအလိုလိုစိတ်ထဲမှပေါ်ပေါက်နေ၏ထို့ကြောင့်ကျွန်တော်စိတ်တက်တက်ကြွစွာလိုက်ပါသွားလေသည်ကျွန်တော်အဖို့ပထမဆုံးအချိန်ခြေချင်းခရီးရှည်သွားရခြင်းပင်ပေါင်တီမြို့မှဂျိုးပင်ကောက်အထိမြင်းလဲရ၍ထိုမှရန်ကုန်အထိခြေချင်းရန်ကုန်မှအင်္ဂလိပ်စစ်တပ်များအပြီးထွက်သည်ကိုကျွန်တော်တို့မော်ဘီမှတနေ့နှင့်တညစောင့်ခဲ့ရသည်ကားတက်လားတက်မြင်းတက်ခြေလျင်တက်နောက်တနေ့မွန်းတဲလောက်အင်္ဂလိပ်စစ်တပ်များအဆုံးသက်သွားသည့်နောက်ညနေ၄နာရီခန့်တွင်ဆက်တတော်စီ၌ဂျပန်များရောက်ပြီးကြားရသောအခါကျွန်တော်တို့ဝမ်းသာအားရပြေးသွားကြသည်ဤတပ်ဦးဂျပန်ကလေးများကចောင်းသားအရွယ်ကလေးတွေလွန်စွာမှယဉ်ကျေးဖော်၍လှပေသည်နီပွန်ဗီရမာညီကိုဆိုသောစကားကိုတီကျူးကကျွန်တော်တို့စီမှ secret နှင့်ကျန်တကာကိုတောင်းစားကြသည်ဤအချိန်ကတည်းကဓမ္မပြည်တွင်ဖို့ဝင်ပြီဆိုသည်ကိုကျွန်တော်တို့တတိမပြုမိပေဂ
ဂျပန်ကိုအလွန်ထင်ကြီးကြသည်ကိုယခုဂျပန်များရောက်ရင်ဖြင့်ကျွန်တော်တို့တိုင်းပြည်မှာရွှေမိုးငွေမိုးရွာတော့မည်။ယခုဂျပန်ကအင်္ဂလိပ်ကိုစစ်ဖက်ရသည်မှာအင်္ဂလိပ်သည်ကုန်ကူးရောင်းဝယ်ရ၌အခွန်ကောက်အလွန်ယူသည်။ဂျပန်ပစ္စည်းကိုဈေးကြီးအောင်ပိတ်ပင်သည်။ထို့ကြောင့်ဂျပန်ကကူတန်ရောင်းဝယ်ရေးလမ်းပွင့်အောင်ခန်းချရခြင်းဖြစ်သည်။ဂျပန်သာဗမာပြည်ရောက်ပါကဂျပန်ပစ္စည်းတွေအလွန်ပေါများတော်မည်။လူတိုင်းပင်မော်တော်ကားစီးနိုင်တော်မည်ဟုယုံကြည်နေကြခြင်းဖြစ်သည်။ကြည်စမ်းကျွန်တော်တို့ရန်ကုန်သို့ရောက်စ BIA ဌာနချုပ်ကိုရခိုင်အင်္ဂလိပ်ခေတ်ကပက်ကဟိုတယ်ယခုအမေရိကန်သာသနာပြုဆေးရုံပြုလုပ်ထားသောအဆောက်အဦး၌ဖွင့်လှစ်ထားရာအနည်း၌ရှိသောအင်္ဂလိပ်မက်ဒရစ်ကျောင်းပေါ်တက်ပြီးကျွန်တော်တို့ဘာလုပ်ကြသနည်းထိုစဉ်ကကျွန်တော်တို့လိုဗမာပြည်အရရမှလာကြသောကျောင်းသားလူငယ်တွေဒဝဲဘက်မှပါလာသောစစ်သားပေါက်စနကလေးတွေအများအပြားစုယုံမိကြရာတကောင့်သားတို့သည်ထိုအင်္ဂလိပ်ကျောင်းပေါ်သို့တက်၍ရှိသမျှပစ္စည်းကိုဖျက်ဆီးကြလေ၏ယင်းအချိန်၌လူငယ်တို့တွင်အမျိုးသားစိတ်တက်ကြွသည်မှတပါမိတိပစ္စည်းကိုမျှမမောခြင်းမရှိကြချေနင်တို့အင်္ဂလိပ်လို့အသုံးဆောင်တွေငါတို့မကြည့်ကြင်ဘူးဟုဆိုပြီးပီယာနိုတွေရိုက်ချိုးဖြစ်သည်ရေဒီယိုတွေကိုင်းပေါက်ဖြစ်သည်ပကံခွက်ရောက်တွေဘာတွေကျောင်းပေါ်မှပစ်ချသည်ကိုင်းပေါက်ဖြစ်သည်မိန်ကလေးကျောင်းဖြစ်ရာဘော်ဒါကျောင်းသူများယူမသွားနိုင်၍ထားပစ်ခဲ့ရသောတစ်တာတွေဖြက်စီးဖွင့်လှစ်ကားအင်္ဂလိပ်ဝတ်စားများအိတ်ခမ်းအသုံးဆောင်များကိုမိရှုပစ်ကြသည်အဲဒဝဲဘက်မှပါလာသောစစ်သားပေါက်စနအချို့ကပေါင်ရင်းထီသောဗိုလ်မအသားကက်ချီအိမ်များလေဒီရှူများငှက်မွေးဆိုင်အုပ်ထုပ်များကိုယူငယ်ကြလေ၍နောင် BIA တက်မတော်ဖြန့်ချီတက်သွားသောအခါသူတို့ကိုစတိုင်တစ်မျိုးနှင့်မြင်နိုင်ကြပေသည်ဤစဉ်၌ကျွန်တော်သည်ထိုကျောင်းပေါ်ရှိဖိုးတံပစ္စည်းပေါင်းမြောက်များစွာမှညချုံရန်လက်ငင်းအသုံးလိုသောဆောင်းတထည်နှင့်ယခင်ကရုပ်ရှင်များတွင်မြင်ဘူးသောညဝတ်အင်ကြီးတထည်သာယူခဲ့လေသည်တော်ရာဆွေနားဆင်ပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ